အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာ share လုပ်ပေးခြင်းတဲ့အကြောင်းအရာကတော့ Revit မှာကျွန်တော်တို့ template တွေကိုဘယ်လိုဖန်တီးရလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ် Revit မှာ template file တွေကိုဖန်တီးမယ်ဆိုရင်တော့ကျွန်တော်တို့နည်းလမ်းနှစ်ခုနဲ့ဖန်တီးလို့ရပါတယ်အဲ့တော့ပထမဆုံးနည်းလမ်းတစ်ခုကတော့ကျွန်တော်တို့ဒီ new file တွေကိုတွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ create new မှာပုံမှန်အဖြစ် project ကိုရွေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကခုတစ်ခါမှာ template file ကိုဖန်တီးမှာဖြစ်တဲ့အတွက် project template ကိုရွေးမယ်ပြီးရင်တော့ဒီမှာရှိတဲ့ကိုကဘာ template file ကိုဖန်တီးမှာလဲပေါ့ဘယ်ရှိပြီးသားခုတနည်းကကျွန်တော်တို့ရှိပြီးသား template file ကိုအခြေခံပြီးတော့ကျွန်တော်တို့လိုအပ်တာတွေဖြောင်းမှာဖြစ်တဲ့အတွက်ဒီ unit ရွေးပေါ့နော် umbrella ဒါမှမဟုတ်ရင်လည်း matrix ဆိုရင်ကျွန်တော် matrix ကိုရွေးမယ်ကိုက structure ရဲ့အတွက်လားဒါမှမဟုတ်ရင် mechanical အတွက်ပါလား plumbing အတွက်လား precast detailing အတွက်လားနော်ကျွန်တော် architect for construction လားဒါမျိုးရွေးပေါ့နော် MEP အတွက်ဆိုတော့ကျွန်တော် system default matrix ကိုရွေးလိုက်မယ်ပြီးရင်တော့ okay နေလိုက်မယ်အဲ့တော့ရေးကြည့်တာကဒီနေရာမှာကို duplicate ပေါ့နော်ပုံမှန်ဖြစ်ပြရမယ်ဆိုတော့ duplicate လုပ်မယ် base view မဲ့ template file တခုကိုရွေးတာ Autodesk ကတခါလေးပါတယ် template file တွေတခုကိုရွေးမယ်ပြီးရင်တော့ကျွန်တော်တို့ create new မှာ project နေရာမှာကျွန်တော် project template ကိုရွေးမယ်ပြီးရင် okay ကိုနေလိုက်မယ် okay အဲ့ဆိုရင်ခုပွင့်လာတဲ့ file ကကျွန်တော်ပုံမှန်အဖြစ် system default matrix ကိုကျွန်တော် project အနေနဲ့ဖွင့်ရတဲ့ view နဲ့အတူတူပဲဒါပေမဲ့ဘယ်နေရာမှာကွဲသွားမလဲဆိုသူ့ရဲ့ name ကိုကြည့်ရင်ကျွန်တော်တို့က template 4 ဆိုပြီး template file နာမည်နဲ့ရှိနေလိမ့်မယ်ပြီးရင်တော့ file လေးက CF ကိုတွားကြည့်တဲ့အခါမှာကျွန်တော်တို့ project အနေနဲ့ save လို့ရမှာမဟုတ်ဘူး template file အနေနဲ့ပဲ save ရမယ်အဲ့တော့ကျွန်တော်တို့ဒီထဲမှာ model တွေဘာတွေမဆွဲဘူးကျွန်တော်တို့ဒီထဲမှာကိုလိုအပ်တဲ့ system type တွေ byte type တွေပြီးတော့ကျွန်တော်တို့ filter တွေဘာတွေဒါမျိုးတွေကျွန်တော်တို့ကြိုထည့်ထားခဲ့မယ် view template တွေဘာတွေတစ်ခါလေးတန်းလုံးရင်လုပ်ထားခဲ့မယ်ကျွန်တော်တို့ model file တွေဘာမှမဆွဲပါဘူး template ထဲမှာ okay အဲ့တော့ဒီဟာကဒီမှာဆိုရင်ကျွန်တော်တို့က system default matrix Autodesk ကလုပ်ပေးထားတဲ့ template file ကိုယူသုံးတာဖြစ်တဲ့အတွက်သူမှာ floor plan တွေ default အနေနဲ့ခွဲပေးထားတာရှိတယ် elevation တွေရှိတယ်ပြီးတော့ဒီမှာ schedule တွေပါတယ်ဆိုရင်တော့ဒီမှာတစ်ခု schedule ကောက်ထားတာရှိရပေါ့နော် family ဆိုရင်လည်းကျွန်တော်တို့ family တော်တော်များများကိုသူကလုပ်အနေနဲ့ခေါ်ထည့်ပေးသားဖြစ်တယ်ဥပမာကျွန်တော်တို့ဒီ air terminal မှာသွားခြင်း air terminal type တချို့ရှိတယ်ပြီးတော့ mechanical equipment ရှိတယ် plumbing figure မှာ plumbing figure တွေရှိအဲ့တော့ဒီ figure တွေကျွန်တော်တို့က3ပြည့်ရင်လည်း3ပြည့်မယ်3ပြည့်ချင်မှလည်း3ပြည့်မယ်တကယ်လို့ဒီ figure တွေကလုံးဝအသုံးမဝင်ဆိုကျွန်တော်တို့ file မှာဒါတွေကအပိုးဖြစ်နေရပဲပေါ့နော်ပြီးတော့ကျွန်တော်ဒီမှာဆိုရင်သူက filter တွေတချို့တစ်ခါလေး filter တွေထည့်ထားမျိုးရှိတယ်ဟုတ်ပြီအဲ့တော့ဒီပေါ်မှာကျွန်တော်တို့ကလိုအပ်တဲ့ဟာတွေကိုပြင်လိုက်လို့ရတယ်ဒီ elevation point တွေပါလေထည့်ပြီးသားခဏလို့ family တွေဆိုရင်လည်းမလိုအပ်တဲ့ဟာဆိုရင်တော့ပြန်ပြီးကျွန်တော်တို့ဒီကနေ delete နဲ့ပြန်ပြီးတော့ဖြုတ်ပေါ့လေပြီးတော့ကျွန်တော်တို့ဒီမှာduplicate လုပ်ပြီးတော့ကျွန်တော်နာမည်ပြောင်းပြီးတော့လိုအပ်တဲ့ floor plan အသစ်တွေစောင့်မယ် level တွေထပ်ပြီးတော့တင်မယ်ဒီလိုမျိုးနဲ့ကျွန်တော်တို့က template ကိုလိုချင်တဲ့ template file အသစ်တစ်ခုကိုဖန်တီးလို့ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကခဏလိုမျိုးဒီမှာ family တချို့ကိုသူကလောက်ခေါ်ထည့်ထားတယ်ပြီးတော့ဒီမှာမလိုအပ်တဲ့ဟာတွေကျွန်တော်တို့ကထားပါဘူးဒီ lighting plan တွေပါမလိုလို့ကျွန်တော်တို့ကအပိုလိုဖြစ်နေတာတွေကိုကျွန်တော်တို့တစ်ခါပြန်ပြီးတော့ဖြတ်ရအောင်မယ်ဒါမျိုးတွေအလုံးမရှုပ်ချင်ဘူးကျွန်တော်တို့လိုချင်တဲ့ဟာတွေအကုန်လုံးကိုအစအနေကျွန်တော်တို့လိုချင်တဲ့အတိုင်းပဲဖန်တီးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကနောက်ထပ်နည်းလမ်းတစ်ခုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့တရားပေးလိုက်မယ် okay နောက်ထပ်နည်းလမ်းတစ်ခုကလည်းဒီ new ကနေပဲသွားမယ်ပြီးရင်ကျွန်တော် project template ကိုရွေးမယ်ဒီတစ်ခါမှာတော့ကျွန်တော်တို့ကဒီ template file ဆိုတဲ့နေရာမှာ name ကိုရွေးလိုက်ပါမယ်ပြီးရင် okay ပြီးရင်တော့ကျွန်တော် unit ရွေးရပါမယ်အဲကျွန်တော် matrix okay သူရွေးလိုက်ရင်တော့ကျွန်တော်တို့ခဏလို့ elevation point နေတယ်မပါတော့ဘူး view မှာသွားကြည့်ရင်လည်း level အနေနဲ့ကျွန်တော်တို့တစ်ခုပဲ floor plan နဲ့တစ်ခုပဲပါတယ် elevation ဆိုရင်ဘာတော့မပါတော့ဘူးပြီးတော့ကျွန်တော်တို့ family ဆိုရင်လုံးဝ basic ဖြစ်တဲ့ family တွေပဲပါတယ် air terminal တွေဘာမှမပါတော့ရန်နေသွားပြီ okay ကျွန်တော်ဒီမှာသွားကြည့်ရင် air terminal ဘာမှမရှိတော့ဘူးပေါ့နော် okay နောက်ပြီးတော့ကျွန်တော်တို့ခဏက filter တွေမှာလည်းသွားကြည့်ရင်ဘာ filter မှမရှိတော့ဘူးအဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့လိုချင်သလိုအကုန်လုံးကိုကဘာ floor plan တွေလိုချင်တာလဲဘာနာမည်နဲ့လိုချင်တာလဲ naming system တွေဘာအကုန်လုံးကျွန်တော်တို့လိုချင်သမျှအကုန်လုံးကိုစလုံးကြီးစနေပြီးတော့ကိုလိုချင်တဲ့ပုံစံအတိုင်းဖန်တီးရမှာဖြစ်ပါတယ်အဲ့တော့ကိုကဒီမှာကျွန်တော်တို့ byte type တွေတစ်ခုပဲပါမယ် default လေ3ခုပဲ base ဖြစ်တဲ့ default 3ခုပဲပါတယ်ကျွန်တော်တို့ share system default matrix မှာဆိုရင်အများကြီးပါတယ်ပေါ့နော်ဒါမျိုးတွေအပိုးဘာ
ဘာမှမပါတော့ကျွန်တော်လိုချင်တဲ့ဟာတွေကိုကိုပါကိုပဲ duplicate လုပ်ပြီးနာမည်တွေပေးဒီမှာကတော့ကျွန်တော်တို့သူ့ရဲ့ဒါကတော့ original file ကလည်း system type format ဖလက်ဒီ3ခုပဲပါတာပေါ့နော်အဲ့လိုမျိုး system type တွေကိုလည်းကိုပါကို duplicate လုပ်ပြီးတော့ကြတော့ကျွန်တော်တို့filter ထဲမှာကို view တွေအတွက် filter တွေကိုပါကိုထည့်ပြီးတော့ကျွန်တော်တို့ view template တွေလုပ်ချင်လဲဒီမှာ view template တွေထဲမှာဘာမှမရှိဘူးကျွန်တော်တို့လုံးဝနမ်းမယ်ဘာမှ funny ထားတာမရှိဘူးပေါ့နော်အဲ့တော့ view template တွေဆိုလဲကိုလိုချင်တဲ့ rule တွေနဲ့ view template တွေကိုဖန်တီးမယ်အဲ့တော့ဒါတွေကိုတော့ကျွန်တော်ဒီ video မှာတော့အသေးစိတ်မဖန်တီးပြတော့ပေါ့နော်ဒါကတော့ template file တွေကိုဘယ်လိုဆောက်တယ်ဆိုတာပဲအဓိကထားပြီးပြောတာဖြစ်တဲ့အတွက်နောက် video တွေကြာမှ view template တွေပါအကြောင်းကိုပြောပါမယ်အဲ့တော့ဒါကတော့ကျွန်တော်ဆောက်လို့ရပါပေါ့နော်အဲ့တော့ဒီမှာ elevation point တွေပါထည့်ခြင်းကျွန်တော်ဒီမှာကျွန်တော် wall လေးတစ်ခုဆွဲလိုက်မယ် wall ဆိုလဲ basic wall curtain wall ဆိုလဲ curtain wall တစ်မျိုးပဲပါတယ် step wall တစ်ခုပဲပါတယ် okayပြီးရင်ကျွန်တော်က view ကနေဒီမှာ flat view ရဲ့ elevation point ရဲ့ family ပုံစံကလုံးဝ default ပေါ့နော် okay okay elevation point လေးပိုင်းရတယ်အဲ့ဆိုကျွန်တော်တို့ဒီမှာ elevation number 1 2 3 4 8 4ပြီးတော့သူကပေါ်လာတာဖြစ်ပါတယ်အဲ့ဒါမှကျွန်တော်တို့ကဒီ set က notation နဲ့မှာကျွန်တော်တို့ component မှာတော့ပြီးတော့ sorry ကျွန်တော်တို့ဒီအနေပဲကျွန်တော် component အနေပဲယူလိုက်ပါမယ်slow family okay မှာကျွန်တော် English sorry ကျွန်တော် define နေမှာရှိဘူးဆိုတော့ okay annotation မှာကျွန်တော်တို့ဒီမှာ elevation map bottom circle ဆိုတဲ့ဟာလေးကျွန်တော်တို့ဒါပုံမှန်မြင်တွေ့နေရဖြစ်တဲ့ဒါလေးကိုကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်ဒီမှာသူ edit time မှာ okay fit arrow okay ဒါဆိုရင်ကျွန်တော်တို့ပုံမှန်မြင်နေကြ elevation map လေးဖြစ်သွားပြီအဲ့မှာကျွန်တော် view name တွေပါတယ်ဒီမှာ chain ပေါ့လေနာမည်တွေပါ chain လို့ရတယ်ကိုကြိုက်တဲ့ပုံမှန်လုပ်လို့ရတယ်ဒါဆိုရင်ဒီ file ကလုံးဝကို file site လုံးဝကို basic အရာတွေပဲပါတယ် file တစ်ခုဖြစ်တဲ့အတွက်ကျွန်တော်အပို file ဘာမှမပါဘူးအဲ့တော့ကိုလိုချင်တဲ့ family တွေပဲဒီထဲမှာလောက်ခေါ်ထည့်ထားပြီးတော့ template file တစ်ခုကိုဖန်တီးထားမယ်ဆိုရင်ကျွန်တော်ဒါမလိုအပ်တဲ့ family file တွေပါရှိမနေတော့ဘူးပေါ့နော် project ကလိုအပ်တဲ့ပို့ပြီးတော့လေးမနေတော့ဘူးဒါပေါ့ပါကိုလိုချင်တဲ့ family တွေပဲထည့်ထားမယ်အသုံးမလိုတဲ့ family တွေ byte type တွေ view တွေဘာမှမပါတော့ဘူးကျွန်တော်သက်သက်ဖယ်ထုတ်နေကြလည်းမလို့ဘူးဒါကတော့ template အလွတ်တစ်ခုကိုပါကိုစပြီးဖန်တီးတာဖြစ်ပါတယ်တော့ဒီ template file တွေထဲမှာကျွန်တော်လိုအပ်တာတွေကိုဖန်တီးပြီးပြီဆိုရင်တော့ကျွန်တော်ဒီမှာတော့အသေးစိတ်တစ်ခုချင်းစီကိုတော့မဖန်တီးပြတော့ဘူးเนาะကျွန်တော်တွေအတူတူပဲကျွန်တော် floor plan ဘယ်လိုဒီဆောက်ရမလဲ filter ဘယ်လိုထည့်ရမလဲ byte type တွေဘယ်လို creation လုပ်ရမလဲဆိုတော့ကျွန်တော်ရဲ့ video ဟောင်းနေရှိရဲအဲ့ဒါတွေကိုကြည့်လိုက်မယ်ဆိုရင်ဒီထဲမှာကျွန်တော် floor plan တွေဖန်တီးလို့ရမယ် byte type တွေဖန်တီးလို့ရမယ်ကျွန်တော် filter နဲ့ပတ်သက်ပြီးတော့ပြောပြထားတော့မရှိသေးဘူးနောက် video တစ်ခုထပ်လုပ်ပေးမယ်အောက်မှာလည်းကျွန်တော်YouTube channel ထဲမှာလည်းဝင်ကြည့်လို့ရသလိုကျွန်တော်ဒီ video ရဲ့အောက်က description ထဲမှာလည်း link တွေချပေးထားမယ်ပေါ့နော်အဲ့တော့ပြီးရင်တော့ကျွန်တော်တို့ကဒီထဲမှာကိုလိုအပ်တာဖန်တီးပြီးဆိုရင်တော့ save as template နဲ့ save လိုက်မယ်ပြီးရင်နောက်တစ်ခါဖွင့်ရင်တော့ကျွန်တော်တို့ကအဲ့ကျွန်တော် save ထားတဲ့ template file တစ်ခုကိုရွေးပြီးရင်တော့ okay ဒီကနေပြီးတော့ကျွန်တော်တို့က new project ပေါ့ new project ကနေပြီးတော့ open လို့မလုပ်အောင်เนาะ open လို့လုပ်လိုက်ရင်ကျွန်တော်တို့ template file ကိုပြင်တာဖြစ်သွားလိမ့်မယ်အဲ new project ကနေမှ prompt ဆိုသွားပြီးတော့ကျွန်တော်တို့ save လုပ်ထားတဲ့ template file တစ်ခုကိုသွားပြီးတော့ကျွန်တော် save လုပ်ထားတဲ့ template file ကို open လုပ်လိုက်ပြီးရင်တော့ဒီခါမှာကျွန်တော်တို့ project အနေနဲ့တိုက်ဒီ template file ကိုသုံးပြီးဆွဲမှာဖြစ်တဲ့အတွက် create new project ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့လုပ်ထားတဲ့ template file ကိုအသုံးပြုပြီးတော့ project တွေကိုစပြီးတော့ဆွဲလို့ရမှာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့ template file တစ်ခုကိုဘယ်လိုဖန်တီးရလဲဆိုတာကိုနားလည်သွားလိမ့်မယ်လို့ထင်ပါတယ်တကယ်လို့ကျွန်တော်ပြောပြရတဲ့မှာမရှင်းတာတွေရှိခဲ့မယ်ဒါမှမဟုတ်ထပ်ပြီးတော့သိချင်တာတွေရှိမယ်ဆိုရင်အောက်က comment ထဲမှာရေးထားခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်